စိတ်ထဲမှာဘာမှမရှိဒီလောက်ဆိုလုံးလောက်ပြီနေထွက်သေးတဲ့ဝမ်းနဲ့မြင်ချာစရာငါမှမရှိရင်နေမှာဘလာနဲ့တီနေမရှိတာပူကောင်းသည်ငါတန်ဘူးတာမသိတဲ့နေကိုပြောစရာစကားလုံးရှိယုံကြည်မှုနဲ့စီတချို့ဖောက်ပြဖို့တစုံတရာဝင်လာတဲ့အခါဒီဆောက်ခဲ့ကြတဲ့နှလုံးသားတစ်ခုကိုဖြတ်စည်းလိုက်တာလားငါနဲ့ရောဘောလီချီခွေစရာပါမရှိဝတ်ချင်ရှိခဲ့လို့ပြန်ပေးစလိုက်ပါသည်ငါနဲ့ရောဘောလီထပ်ပြောစရာစကား